မင်္ဂလာပါရှင်ကျမဒီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့စစ်တောင်းမြစ်တန်လွင်မြစ်ချင်းလွင်မြစ်တွေမှာရေကြီးမှုခြေနေသတင်းကိုသတိပေးထုတ်ပြန်တဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်2023ခုနှစ်ဩဂုတ်လ18ရက်နေ့ဒီနေ့2နာရီချိန်ထုတ်ပြန်ကြမှာတော့စစ်တောင်းမြစ်စိုးရိမ်ရေးမှတ်တည်ရှိမှုခြေနေဟာဒီနေ့မြန်မာစံတော်ချိန်တနာရီခွဲချိန်တိုက်ထွာချက်တွေရတော့စစ်တောင်းမြစ်ဟာမာတော်မျိုးမှာရင်းမျိုးရဲ့စိုးရိမ်ရေးမှတ်အထက်ကိုတလက်မကန်ကျော်လွန်ရောက်ရှိနေပါတယ်အဆိုပါမြင့်ကတော့နောက်တရက်တွင်မှရင်းမျိုးရဲ့စိုးရိမ်ရေမှတ်အောက်ကိုပြန်လည်ကျဆင်းနိုင်ပါတယ်။တန်လွေမြင့်စိုးရိမ်ရေမှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်တနာရီခွဲချိန်တိုင်းထွာချက်တွေအရတန်လွေမြင့်ဟာဖအံမျိုးမှရင်းမျိုးရဲ့စိုးရိမ်ရေမှတ်အထက်ကိုတပိကက်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြင့်ကတော့နောက်တရက်တွင်မှပေဝက်ကန်ကျဆင်းလာနိုင်ပြီးတော့ရင်းမျိုးရဲ့စိုးရိမ်ရေမှတ်အထက်မှဆက်လက်တည်ရှိနိုင်ပါတယ်။ချင်းရင်းမြင့်စိုးရိမ်ရေမှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်တနာရီခွဲချိန်တိုင်းထွာချက်တွေအရတော့ချင်းရင်းမြင့်ဟာဖောင်းမြင့်မျိုးမှာရင်းမျိုးရဲ့စိုးရိမ်ရေမှတ်အထက်ကိုတပိခွဲကန်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြင့်ကတော့နောက်တရက်တွင်မှပေဝက်ခံကျဆင်းလာနိုင်ပြီးတော့ရင်းမျိုးရဲ့စိုးရိမ်ရေမှတ်အထက်ဆက်လက်တည်ရှိနိုင်ပါတယ်။အခြားမျိုးချက်တွေအနေနဲ့ကတော့ဖအံမျိုးနဲ့ဖောင်းပြင်းမျိုးနဲ့တွင်မှရှိတဲ့မြစ်ကမ်းနီးနဲ့မြင်းနှိမ်ပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့မိုးရွာသားနယ်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကဘင်္ဂလားပင်လယ်အော်အခြေအနေထုတ်ပြန်တဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်ဩဂုတ်လ18ရက်နေ့ဒီနေ့မြန်မာစံတော်ချိန်2နာရီထုတ်ပြန်ကြမှာတော့ဒီနေ့မြန်မာစံတော်ချိန်2နာရီခွဲချိန်တိုင်းထွာချက်တွေရတော့ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းမှာနောက်12နာရီအတွင်းလေပြင်းအားနဲ့ရှဝန် low pressure area တစ်ခုဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်ဩဂုတ်လ18ရက်နေ့ဒီနေ့မိုးလဲ2နာရီချိန်နေ့စဉ်မိုးလေဝသသတင်းကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်ထိမိုးလေဝသတိုင်းထွာချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းကနေပြည်တော်နဲ့မကွေးတိုင်းဒေသကြီးမှနေရာကျကျစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှံ့ပြမိုးတကြုံရွာခဲ့ပြီးအေရီတိုင်းဒေသကြီးနဲ့မွန်ပြည်နယ်တွေမှာဒေသလိုက်နဲ့မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့သတင်းနိုင်တိုင်းဒေသကြီးမှာနေရာကွက်ပြီးတော့မိုးကြီးခဲ့ပါတယ်။မှတ်သားဖို့ရမွေးရချိန်တွေဟာဟိုင်းကြီးကျွန်းမြို့မှာ 9.3 လက်မထီးလင်းမြို့မှာ 6.16 လက်မကြံမြို့မြို့မှာ 9.3 လက်မဒဝဲမြို့မှာ 4.3 လက်မငပူရောမြို့မှာ 4.25 လက်မတထုံမြို့မှာ 3.51 လက်မဖအံမြို့မှာ 2.95 လက်မမော်လမြိုင်မြို့မှာ 2.09 လက်မ၊ရဲပြဲမြို့မှာ 2.46 လက်မနဲ့ချောင်းစုံမြို့မှာ 2.43 လက်မတွေဖြစ်ကြပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံတွေအားတင်းတင်းကနေအားကောင်းနေပါတယ်။မနက်ဖြန်မနက်ချိန်ထိခန့်မှန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တွေမှာနေရာကျကျမရိတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကရင်ပြည်နယ်တွေမှာတော့နေရာစိတ်စိတ်နဲ့ကျဲတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှံ့ပြမိုးထစ်ကြုံရွာပြီးအေရီတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွာရံရွာနှုတ်ပြည့်ဖြစ်ပါတယ်။မြမပင်လယ်ပြင်မြမကံရံတက်ရှောင်းနဲ့ကဲလွန်ပင်လယ်ပြင်တွေမှာတော့တခါတရံမိုးတက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းတင့်တင့်ကနေလှိုင်းကြည့်ပါမယ်။မိုးတက်လေပြင်းကြာရောက်စင်မှာရေပြင်းမြေပြင်းလေပြင်းဟာတနအီကိုမိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြေဟာမြမကံရံတက်ရှောင်းနဲ့ကဲလွန်ပင်လယ်ပြင်တွေမှာတော့10ပေကနေ10ပေကရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်ကတော့မုတ်တုံတွေအားတင့်တင့်ရှိပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြမိုးတက်ကြုံရွာပါမယ်။ရွာရံရွာနှုတ်ပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြမိုးတက်ကြုံရွာပါမယ်။ရွာရံရွာနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြမိုးတက်ကြုံရွာပါမယ်။ရွာရံရွာနှုတ်ပြည့်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ဟာကားမတူပြီးကာလန်ပိုင်းမှာမြေပြိုလို့ကုန်းစည်ဆင်းဆင်းမှုတွေရပ်တန့်နေတဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်။ချင်းပြည်နယ်ဟာကားမြို့နယ်မတူပြီးမြို့ကိုဆက်သွယ်ထားတဲ့ကာလန်ပိုင်းမှာဩဂုတ်လ16ရက်ကမြေပြိုပြီးတော့လမ်းတွေပြတ်တောက်ခဲ့တာကြောင့်ကားနဲ့ဆိုင်ကယ်တွေဟာသွာလာလို့မရတော့ဘဲနဲ့ကုန်းစည်ဆင်းဆင်းမှုတွေကရပ်တန့်သွားတယ်လို့ဒေသခံတွေကဆိုပါတယ်။ဩဂုတ်လ14ရက်ကစလို့မိုးသည်ထန်စွာရွာသွန်းပြီးတဲ့နောက်မှာဟာကားမတူပြီးကာလန်ပိုင်းမှာရှိတဲ့မတူပြီးမြို့နယ်လုံလုံနဲ့စကန်းရွာအကြားမှာမြေပြိုပြီးတော့လမ်းပြတ်တောက်သွားတာလို့ဒေသခံတွေကဆိုပါတယ်။ဒီလမ်းကအရန်အသုံးပြုတဲ့လမ်းဖြစ်တဲ့အခုလိုလမ်းမြေပြိုတာပြန်ပြိုပြင်ဖို့ကလည်းမလွယ်လောက်ဘူး။ဒီတိုင်းဒီလန်းကိုအသုံးမပြုနိုင်ဘူးဆိုရင်တော့ကုန်းစည်တွေတည်တဲ့အခါမှာရောခီးသွားတဲ့အခါမှာခက်ခဲမှာလို့ဆိုပါတယ်။
ဒီကိစ္စနဲ့ပတ်သက်လို့အာဏာပိုင်ရဲ့ချင်းပြည်နယ်ပြောရေးဆိုခွင့်ရှိသူပြည်내လူမှုရေးဝန်ကြီးကိုဖုံးနဲ့ဆက်သွယ်ပေးမယ်။ဖုံးလက်ခံဖြေကြားခြင်းမရှိဘူးလို့လည်းသိရပါဗျ။ချင်းမျိုးသားကောက်ွယ်ရတဲ့ CDF မတူပြီးကတော့အခုဆွဆွရပြပြတဲ့နေရာတွေပြင်တချို့နေရာတွေမှာလည်းမြေပြုတ်မှုတွေဆက်ရှိနေသေးတဲ့အတွက်ပြည်သူတွေခီးသွားလာဖို့မပြုလို့ကြဖို့မြစ်တာရှက်ခံထားပါဗျ။မတူပီမျိုးနယ်ကဒေသခံတွေကတော့ကိုယ်စီစစ်ဆင်မှုအတွက်မတူပီမြင့်တက်လန်းနဲ့မတူပီဟာခါလန်းကိုအတိခအသုံးပြုနေရတာဖြစ်ပြီးလက်ပြစင်းမှုတွေအချိန်မီမပြုတ်ပြင်နိုင်တော့ကိုယ်စီနှုံးမြင့်တက်တာအပောင်းဝင်ကျမ်းမာရေးနဲ့စာဝေးနေရတဲ့အတွက်အခက်အခဲတွေကြုံလာရနိုင်တယ်လို့ဒေသခံတွေကဆိုပါတယ်ရှင်။ဆက်လက်ပြီးတော့စစ်တွေဟိုတယ်ကန်းကြီးကစားတောက်ဆိုင်တွေကိုအာဏာပိုင်တွေကဖယ်ရှားခိုင်းတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရခိုင်ပြည်နယ်စစ်တွေဟိုတယ်ကမ်းခြေမှာရှိတဲ့စားသောက်ဆိုင်16ဆိုင်ကိုဩဂရ26ရက်နေ့မှာနောက်ဆုံးထားပြီးတော့ဖယ်ရှားခိုင်းတယ်လို့ဆိုင်ရှင်တွေကဆိုပါရယ်စစ်တွေကမ်းခြေဧရိယာကိုတိုးချက်မယ်ဆိုပြီးတော့မြို့နယ်စီရင်ကနေဆိုင်ရှင်တွေကိုခေါ်ပြီးတော့ပြောဆိုသလိုဖယ်ရှားပေးဖို့အမိန့်ပေးစာထုတ်ပြန်ထားတာလည်းဆိုပါရယ်ဒီဆိုင်တွေကိုပဲအမိပြုလုပ်ကင်စားသောက်နေရတာဖြစ်တာကြောင့်ဖယ်မပေးနိုင်ဘူးလို့အမည်မဖော်လို့တဲ့ဆိုင်ရှင်တို့ကဆိုပါရယ်ကျွန်တော်တို့ကတော့လုံးဝမဖယ်ပေးနိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကကျူးကျော်ပြီးစောက်ထားတာမဟုတ်ဘူး။သမရဦးသိန်းစိန်အစိုးရလက်ထက်ရခိုင်ပြည်နယ်ဝင်ကြီးချုပ်ဦးမမောင်အောင်ကကျွန်တော်တို့ကိုပေးခဲ့တာအခုမဖယ်ပေးနိုင်တဲ့အကြောင်းကိုအစိုးရကလည်းစတင်ထားပါတယ်လို့ဆိုပါရယ်။ဒီစားတောက်ဆိုင်တွေဟာမောခဆိုင်ကလုန်းမုန်တိုင်းကြောင့်အားလုံးပျက်စီးခဲ့ရပြီးအခုမှပြန်လည်ပြုပြင်ပြီးစီးလို့နှလန်ထူကားစအချိန်ပါတယ်။အခုလိုမျိုးဖယ်ရှားခိုင်းတာတွေကမဖြစ်သင့်ဘူးလို့လည်းဆိုပါရယ်။ဖယ်ရှားပေးဖို့ထုတ်ထားတဲ့အမိန့်အစာတွေမှာတော့စစ်တွေဟိုတယ်ကမ်းခြေကအဲ့ဒီဆိုင်ကန်းတွေဟာခွင့်ပြုချက်မရှိဘဲနဲ့ဆိုင်ကန်းတွေကိုအသစ်ဆောက်လို့ပြုပြင်တိုးချေတာအခိုင်အမာဆောက်လို့ရောင်းချနေရတာတွေ့နေတာကြောင့်စီမင်းသားရဲ့ဥပဒေနဲ့အညီအသိပေးအကြောင်းကြားစာတွေပို့ထားကြောင်းပြောဆိုထားပါတယ်။ဒါကြောင့်ရခိုင်ပြည်နယ်စီမင်းသားရဲ့ဥပဒေပုံမှန်23ကာဂျီခါခွေဥပဒေပုံမှန်66ကာဂျီခါခွေရဲ့အရဆောက်လုပ်ထားတဲ့ဆိုင်တွေကိုဩဂရ26ရက်နေ့နောက်ဆုံးထားပြီးတော့အပီအစီဖယ်ရှားရှင်းလင်းရွှေ့ပြောင်းပေးဖို့ပြောဆိုထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ဒေါ်လာတန်းရာချီငွေကြေးနဲ့ပစ္စည်းတွေကိုစင်ဝူရဲကဖမ်းဆီးသိမ်းဆည်းရဲဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။စင်ဝူရဲတပ်ဖွဲ့ကတော့ငွေကြေးခွာချမှုတိုက်ဖြတ်အရေးစီးနှင်းရှာဖွေမှုတွေအတွင်းမှာစင်ဝူဒေါ်လာတန်းတစ်ထောင်ကျော်တန်ဖိုးရှိတဲ့အင်ဂျီအင်ကောင်းတွေ၊ဇိမ်ခံကားတွေလက်ဝတ်ရတနာတွေနဲ့အသုံးဆောင်ပစ္စည်းတွေကိုဖမ်းဆီးမိခဲ့ပါတယ်။ဖမ်းဆီးသိမ်းဆည်းမှုတွေအတွင်းမှာရွှေချောင်းတွေ၊နာမည်ကျော်ဒစိမ့်လက်ကင်အိတ်တွေနဲ့စင်ဝူဒေါ်လာ23တန်းနီးပါးရှိတဲ့ငွေသားတွေလည်းပါဝင်ခဲ့ပါတယ်။စင်းနေမှုတွေအတွင်တရုတ်ကမ္ဘောဒီးယားနိုင်ငံသားတွေအပါအဝင်နိုင်ငံခြားသား၁၀ဦးကိုလည်းရဲကဖမ်းခဲ့ပါတယ်။စင်ဝရတပ်ဖွဲ့ကတော့နိုင်ငံအနှံ့စီးဆင်းမှုတွေကိုအင်္ဂါနေ့တရက်ထဲမှာဆက်တိုက်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်။နေအလုံး90ကျော်နဲ့ကားစီးရင်50ကျော်ကိုလည်းသိမ်းဆည်းထားတယ်လို့လည်းဆိုပါတယ်။ငွေကြေးခွာချမှုလိမ်လည်မှုကျူးလွန်နေဆိုတဲ့တန်တရားနဲ့ဖမ်းဆီးခဲ့တာဖြစ်ပြီးတော့အဲ့ဒီလူပုံကိုယ်တွေဟာအွန်လိုင်းလိမ်လည်မှုတွေနဲ့လောင်းစားမှုတွေကနေရှာလာတဲ့ပြပကအုပ်စုဝယ်ရာဇဝတ်လုပ်ငန်းတွေရဲ့တရားမဝင်ငွေတွေကိုငွေပြူဖြစ်အောင်လုံမှုနဲ့ဖန်းစီရတာလို့ရဲတပ်ဖွဲ့ကဆိုပါတယ်။စုံစမ်းစစ်ဆေးမှုကိုပူပေါင်းပါဝင်နေသူ12ဦးရှိပြီးနောက်ထပ်လူရှင်ဦးကိုလည်းအလို့ရှိစင်မအားထည့်သွင်းထားတယ်လို့စင်ဝရဲတပ်ဖွဲ့ကဆိုပါတယ်ရှင်။ဆက်လက်ပြီးတော့မိုင်းဝီနန့်ခန်းကြားကတရားတွေကျိုးပြက်ပြီးတဲ့နောက်ပိုင်းလမ်းမဆက်သွယ်ရေးခက်ခဲလို့ကုန်စည်နှုံတွေတဟုန်တို့မြင့်တက်လာတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမန်ဝီကျေးရွာနဲ့နှံ့ခမ်းမြို့နယ်ချားမှာရှိတဲ့နှံ့ပုံတရားနဲ့နှံ့မှာတရားကျိုးကျပျက်စီးပြီးတဲ့နောက်ပိုင်းမှာလမ်းမဆက်သွယ်ရေးခက်ခဲလွန်းတာကြောင့်ကုန်စည်နှုံတွေတဟုန်တို့မြင့်တက်လာတယ်လို့ဒေသခံတွေကဆိုပါတယ်။အခြေခံလူဒန်းစားတွေစားနိုင်တဲ့ရိုးရိုးဆန်တပြည်ကို3500ကျပ်ဝန်းကျင်ရှိရာကနေတရားကျိုးကျပြီးတဲ့နောက်ပိုင်းတပြည်ကို4500ကျပ်ထိတက်လာပြီး5လီတာစားစီတပုံးကို2500ကျပ်ရှိရာကနေ3000ကျပ်ဝန်းကျင်ပေးပြီးတော့ဝင်နေရတယ်လို့ဆိုပါတယ်။မန်ဝီစင်းနဲ့နှံခမ်းမြို့တဲ့ကွန်ပစ္စည်းတွေကိုမန်ဝီကျေးရွာအနီးတစ်ဝိုက်ကဆိုင်းလေအုပ်စုပန်ဟန်ကြီးအုပ်စုလော့နော်အုပ်စုလွယ်ဝမ်းအုပ်စုနဲ့မန်ပူးအုပ်စုစတဲ့ကျေးရွာအုပ်စုတွေကဒေသခံတွေအဓိကထားဝယ်ယူစားတောက်နေရတဲ့နေရာဖြစ်ပါတယ်။ကုန်စင်းနှုံးတွေတဟုန်တို့မြင့်တက်လာပေမဲ့မရှိမဖြစ်လိုအပ်တဲ့အခြေခံစားတောက်ကုန်တွေတော့ဝန်ဆားနေရတာပဲလို့ဟန်ပန်ကြီးကျေးရွာကမိုင်းအညီကဆိုပါတယ်။ကျွန်တော်တို့ကိုမိုင်းဝီစင်းနဲ့နှံခမ်းစင်းကိုအဓိကထားပြီးဝယ်စားနေရတာဈေးကြီးလေဝယ်စားနေရတာပဲဘာမှမတက်နိုင်ဘူးကိုမှမထုံနိုင်တာတရားမပြီးမချင်းတော့ကုန်စင်းနှုံးကတက်လာဖို့ပဲရှိမယ်အကြဘတ်တော့မရှိဘူးလို့ဆိုပါတယ်ပြီးခဲ့တဲ့ဩဂတ်လ10ရက်ကလည်းမိုးအဆက်မပြတ်ရွာသွန်းမှုတွေကြောင့်မိုင်းဝီနှံခမ်းကြားကကျိုးကျပျက်စီးပြီးတော့
နတ်ဘုတ်တရားကိုသာပြုပြင်နိုင်သေးပြီးတော့နတ်မတရားကိုလက်ရှိချိန်ထိမပြုပြင်နိုင်သေးဘူးလို့သူကဆိုပါတယ်နှစ်စင်မိုးရသည့်ရောက်တိုင်းပဲလမ်းမကြီးတွေဆူဆူရပျက်စီးနေတာကြောင့်တယုတ်စည်းတွေမြင်မလာပြီးကုန်စင်းလုံးကြီးမြင့်တဲ့ဒဏ်ကိုမန်တုံတဲ့နတ်ခံမျိုးနဲ့ဒေသခံတွေလိုလိုခံစားနေရတာဖြစ်ပါတယ်